ကျွန်တော်တို့ရဲ့ခန္ဓာကိုယ်အရေးပြအောက်ကအင်္ဂါတွေမှာဘာတွေဖြစ်နေတယ်လဲဆိုတာကိုမြင်လို့မရတဲ့အတွက်တီးဖို့ဆိုတာဟာမလွယ်ကူလာပါဘူး။ဒါပေမဲ့ဒီလိုမမြင်ရတဲ့ကိုရင်းအင်္ဂါမှာဘာတွေဖြစ်နေတယ်လဲဘာတွေမှားနေတယ်လဲဆိုတာကိုကျွန်တော်တို့ရဲ့ခန္ဓာကိုယ်အပြင်ပိုင်းကပြောပြနေတာတွေကိုကျွန်တော်တို့တွေသတိမထားမိပဲဖြစ်သွားတတ်ပါတယ်။ဒီလိုမျိုးတရားပေါ်အတွက်ဆိုရင်
တစ်ခုခုများတင်းရဲ့ခန္ဓာကိုယ်ထဲမှာတွေ့တယ်ဆိုရင်တော့မပေါ်စားဖို့ကိုလည်းတခါတည်းသတိပေးလိုက်ချင်ပါတယ်ဟုတ်ကဲ့အစီအစဉ်ဆက်လိုက်ရအောင်ဗျလက်သေးများဝါချင်းအကြီးရဆိုတဲ့လက်သေးထဲမှာဒီလိုမျိုးဝါနေတဲ့လက်သေးတွေလည်းပါတယ်လို့ဆိုရမှာပါဒီလိုလက်သေးတွေဝါနေပြီဆိုရင်တော့လက်သေးကခြေသေးပါဝါနေတတ်ပါတယ်ဒါခန္ဓာကိုယ်ရဲ့အဆုတ်ရဲ့အခြေအနေနဲ့များစွာဆက်စပ်နေပါတယ်အထူးသဖြင့်ရင်အုပ်ထည်ကအဆုတ်ရဲ့အမိပါတွေမှာအရေးတွေတဖြည်းဖြည်းများလာတဲ့လက္ခဏာပါတကယ်လို့သားတင်းရဲ့လက်သေးဟာဒီလိုဝါနေပြီဆိုရင်တော့အသက်ကိုဝဝရှူပြီးရင်ဘက်ကိုစစ်စစ်တင်ပါတယ်မျက်လုံးများဝါခြင်းမျက်လုံးတွေဟာစိတ်ဝိညာဉ်ရဲ့တကပောက်ဆိုတဲ့ဆိုးရိုးစကားတစ်ခုရှိပါတယ်ဒါကြောင့်အခုမြင်နေရတဲ့အမျိုးသမီးရဲ့မျက်လုံးကိုတင်းဖက်နိုင်လိမ့်မယ်လို့ထင်ပါတယ်သူမရဲ့မျက်လုံးတွေဝါနေတာဟာပုံမှန်အခြေအနေတော့မဟုတ်ပါဘူးဒါဟာသူမရဲ့အသည်မှာတခုခုဖြစ်နေပြီဆိုတဲ့လက္ခဏာပါဥပမာအသည်ရောင်အတဝါလို့ပေါ့အောက်ဆီဂျင်ကိုတည်ဆောင်လာတဲ့သွေးနေဥတွေဟာပျက်စီးကုန်ပြီးအနီရောင်မရတော့ပဲဘလရူဘင်လို့ခေါ်တဲ့အဝါရောင်ရှိတဲ့ရောင်ခြေဆဲတွေပေါ်လာပြီးသွေးတွေကအဲ့ဒီအဝါရောင်ကိုအသည်စီကိုတည်ဆောင်လာကြတာပါဒီလိုမျိုးအသည်တွေကိုအဝါရောင်ဆဲတွေညားလာတဲ့အခါမှာအသည်တစ်ခုလုံးကိုအဝါရောင်တွေပြေးနှံသွားပြီးအသည်ကတစင်းခန္ဓာကိုယ်ရဲ့တခြားနေရာတွေအထိပါရောက်ရှိသွားတာကြောင့်မျက်လုံးတွေကစံချီမြင်သွေးကြောတွေထဲမှာအနီရောင်နှဲသွားပြီးအဝါရောင်များလာတာဖြစ်ပါတယ်ဒီလိုမျိုးအဝါရောင်သွေးဆဲတွေများလာတဲ့အခါမှာမျက်လုံးသာမကဘဲခန္ဓာကိုယ်အရေပြားတွေပါအဝါရောင်ပြောင်းလာကြပါတယ်ဒါဟာအသေးရောဂါဖြစ်နေပြီဆိုတဲ့လက္ခဏာပါမျက်ကြည်လွာဖောရောင်ခြင်းကျွန်တော်တို့တွေတက်တန်ကိုကြီးတဲ့အခါမှာသဘောကျတတ်ကြပါတယ်ဒါပေမဲ့ညာဘက်တမီးတိုင်တွေရဲ့အလင်းဟာတက်တန်လိုမျိုးရောင်စင်ဖြာနေတာမျိုးဆိုရင်တော့မျက်လုံးကိုစစ်စစ်ကြည့်တင်ပါပြီအလင်းကိုအရောင်မျိုးစုံနဲ့ပြုတ်လုထားတာဖြစ်ပေမဲ့တရောင်တည်းကိုသာမြင်အောင်ဖန်တီးထားကြတာပါအဲ့ဒါကြောင့်တခြားအရောင်တွေကိုမြင်လို့မရပါဘူးဒါပေမဲ့အလင်းရောင်ရဲ့ပလဲမှာရောင်စုံဆက်ဝိုင်းနေပေါ်နေရဲဆိုရင်တော့ဒါဟာကျွန်တော်တို့ရဲ့မျက်ကြည်လွာဖောရောင်နေတာကြောင့်အခုလိုတွေ့မြင်ရတာပဲဖြစ်ပါတယ်မျက်လုံးကိုကြည့်မယ်ဆိုရင်တော့မျက်ရည်လိုမျိုးအရည်တွေနဲ့မျက်စံကိုဖုံးထားတာတွေ့ရမှာပါတစုံတစ်ယောက်ရဲ့မျက်လုံးဟာဒီလိုမျိုးဖြစ်နေတယ်ဆိုရင်တော့သူ့ရဲ့မျက်ကြည်လွာရောင်နေတဲ့လက္ခဏာဖြစ်ပါတယ်ဒီလိုမျိုးဖြစ်ရတဲ့အကြောင်းရင်းများစွာရှိပေမယ့်များသောအားဖြင့်စီမင်းများတောက်ပြီးလုံလောက်တဲ့ရေပမာဏပြန်မတောက်ပေးတဲ့သူတွေအဖြစ်များပါတယ်။အဲဒါကြောင့်ညဘက်မှာတင်းရဲ့ဇပွဲပေါ်မှာမီးရောင်ဟာထူးထူးဆန်းဆန်းရောင်စုံဖြားထွက်နေတယ်ဆိုရင်တော့မျက်လုံးကိုအမြန်ဆုံးဆရာဝန်နဲ့ပြတာတင်ပါရယ်။ရုတ်တရက်အမြင်များဝေဝါးခြင်းတနေရာကိုငေးကြည့်ကအာယုံထဲမှာနေမျောနေတခြားနေရာကိုပြောင်းပြီးကြည့်လိုက်တဲ့အခါမှာတကယ်မြင်ဝင်ကိုမမြင်ရတော့ပဲလေထဲမှာပြန်ဝဲနေတဲ့ပိုးကောင်တစ်ကောင်လိုမျိုးပေါ်လာတယ်ဆိုရင်တော့ဒါဟာအမြင်တွေဝါသွားတာဖြစ်ပါတယ်။ဒါဟာပုံမှန်အခြေအနေလို့ပြောနိုင်တယ်လို့မျက်လုံးထဲမှာတစ်ခုခုဖြစ်သွားတယ်ဆိုတဲ့လက္ခဏာလည်းဖြစ်ပါတယ်။မျက်လုံးရဲ့အရင်ပိုင်းမှာရှိတဲ့မျက်လုံးအိမ်အနောက်ဘက်ကသွေးကြောမြင်လေးတွေကနေအရေးကြီးတွေထွက်တာကြောင့်အပြင်ကအကောင်တွေပြန့်နှံ့နေတယ်လို့မျိုးမြင်လိုက်ရတာဖြစ်ပါတယ်။တခါတလေဆိုးဆိုးရွားရွားအခြေအနေတွေမှာမျက်လုံးအိမ်ရဲ့သွေးကြောမြင်တွေကထွက်လာတာဟာအရေးကြီးမဟုတ်ပဲသွေးတွေထွက်လာပြီးမျက်လုံးတွေနီးရဲသွားတတ်ပါတယ်။ဟုတ်ကဲ့ပါဒါကိုဂယုမဆိုင်ရင်တော့မျက်မမြင်ဘဝကိုရောက်ရှိသွားနိုင်ပါတယ်အဲဒါကြောင့်မျက်လုံးနဲ့အပြင်မှာတကယ်မရှိတဲ့အမှုံမွားပိုးကောင်လိုမျိုးပြန်နေတာကိုမြင်နေဆိုရင်တော့မျက်စိဆရာဝန်နဲ့ပြတာတင်ပါတယ်ခရမ်းအောင်ရှာတချို့လူတွေကတော့ရှာဟာခရမ်းအောင်ဖြစ်နေတာကိုဖက်ရှင်တစ်ခုလို့မြင်တတ်ကြပါတယ်တကယ်တော့ဒါရှာရဲ့ကြွက်သားဟာအယောင်ပြောင်းလာတာဖြစ်ပါတယ်တကယ်တော့ဒါဟာနှလုံးမကျန်းမာတဲ့လက္ခဏာတစ်ခုဖြစ်ပြီးတင်းရဲ့ရှာဟာတကယ်လို့ခရမ်းအောင်ဘက်ကိုပြောင်းလာတယ်ဆိုရင်တင်းရဲ့နှလုံးကိုဆရာဝန်နဲ့ပြတာကြည့်တင်ပါတယ်ဒီလိုမျိုးရှာခရမ်းအောင်ဖြစ်နေတာဟာနှလုံးရဲ့လုပ်ငန်းဆောင်တာပုံမှန်မဟုတ်တာကြောင့်ခန္ဓာကိုယ်ကိုသွေးဖြန့်ဝေမှုလုပ်ငန်းဟာလည်းထိခိုက်လာတဲ့လက္ခဏာတစ်ခုဖြစ်ပါတယ်ဟုတ်ကဲ့ပါဖက်ရှင်ကြာပြီးလှတယ်လို့ထင်ရပေမဲ့ဒါဟာနှလုံးရောဂါတစ်ခုပါနှာခမ်းမှာအနာပေါက်ခြင်းဟုတ်ကဲ့ပါကဘာပေါ်မှာရှိတဲ့လူသားတိုင်းဟာဘဝမှာအနည်းဆုံးတစ်ချိန်တစ်ခါတော့နှာခမ်းမှာအနာပေါက်ဖူးကြမှာပါဆိုးရွားကနှာခမ်းရဲ့အတွင်းပိုင်းမှာဖြစ်နေတာကြောင့်ဆေးလည်းထည့်လို့မရသလိုရေတောက်ရင်တော့အမတန်နာကျင်ရပါတယ်ဒါကြောင့်ဒီလိုအနာမျိုးပေါက်ပြီးဆိုရင်နေရထိုင်ရတာတက်တောင့်တက်တာမရှိလှပါဘူးတကယ်တော့ဒီလိုနှာခမ်းမှာအနာပေါက်တာဟာများသောအားဖြင့်ကျွန်တော်တို့ရဲ့ဥမာကြီးနဲ့ဆက်ဆက်နေတာပါဒါဟာဥယောင်တဲ့လက္ခဏာတစ်ခုဖြစ်ပြီးဥယောင်ပြီးဆိုရင်အစာချေစနစ်ကိုလည်းတခါတည်းထိခိုက်ပါတော့တယ်
อุเรมะโยคะปุถุกุวินยาวลาบีสุยนะคะมาอนาปอกชินเพียงคณะกุกะต้องเปลี่ยนไปไล่ดาเวဖြစ်ပါတယ်တခါတလေသူပါသူပြန်ပြောက်သွားတာရှိပေမဲ့မပေါ်စတင်တာတော့အမှန်ပါခေါင်းကိုက်ချင်းတကယ်လို့တင်ဟာမကြာခဏခေါင်းကိုက်တဲ့သူဆိုရင်တော့တင်းရဲ့အနီးဆုံးမှာအကိုက်ခဲပြောက်စေးတွေကိုအမြဲတမ်းဆောင်ထားမယ်ဆိုတာသိကြပါတယ်ဒီတော့ဒီကနေ့ခေတ်သူတည်တည်ပြောပြတာကတော့နှလုံးယောဂအခန်းရှိတဲ့သူတွေဟာတာမန်လူတွ
Migo Tota Jabari, Theory to Ku Yagara, Luha, Naloma Jamareka, Nalonga, Onago, Tolo de Tujoriha, Oxygen, Piwa Mayara Jong, Tujoriha, Yodia Jonavi, Luhale, Kanka Yara, Pietelo, Suvari. Dajang Majakana Kanga da Jone Dajine, Sueno, Jigo Mimia Taubi, Nalong Jamau, Leaching a Poma Lopi Yamabe Pipari. Lete Yin Pujin. Did the Kugaro Shima Pyogere Lakanane Sin to be Latema Pyuai Pani Dava? Tabime did Kugaro Late a Pyawai Mamhope, Late a Jimima Puni Dava. Daha Laterega Tishuriha, Naseyaga Nongani, Chausayaga no a tip Yasinibi, Surago, Pyatara, Pipari. Tabime di Lakanaha sewing a day a chinigo, Popyaram Hope, a toothpin, Chalkama to Kugu Tikai Mushirago, Popyarava. Latema to Yare di Echaha, Kanago Kulong at Jotari, to Kugu Tigai Kayarago, Le Piatara Pipari, a tego Tigai da Lepinai Lo, Kanagorema, Joga Kugu Pinida Mule Pinai Mari. Hogeva, Late Jimaiha, Lura Tapubi Punide, so you know Sigangu Piata Chite Mari. A Sin Yamia. A Sinariha, Late and Yana Bima, Galampia Ponida Pipari, Tamam Hoile, a Sinaria, Hunadina Ponida Mope, Late Boma, Drene Pinida Pipari. ဒီအစင်းရကလက်တဲကိုတကားတစ်ခုခုနဲ့ညှက်မိနေတယ်လို့ထင်တာနဲ့တူပါတယ်ဒီလိုမျိုးအစင်းကြောင့်မျိုးလက်တဲမှာတွေ့ရင်တော့မပေါ်စတင်ပါဘူးဒါဟာစီဂျိုယောဂာနဲ့ဆက်ဆက်နေတာလည်းဖြစ်နိုင်တယ်လို့လက်တဲကိုပရိုတင်းတဲ့ထောက်ပံ့ပေးတဲ့ခန္ဓာကိုယ်ဖြစ်စဉ်ဟာတစုံတစ်ခုထိခိုက်တာကြောင့်လည်းလက်တဲဟာပရိုတင်းလိုအပ်တဲ့လက္ခဏာလည်းဖြစ်ပါတယ်တေချိုကံကောင်းတဲ့သူတွေဟာဘယ်လော
ကျွန်တော်တို့တွေတက်တန်ကိုကြီးတဲ့အခါမှာပရိသတ်တွေလည်းမြင်တွေ့ဘူးပါလိမ့်မယ်တကယ်တော့သူတို့ရဲ့ခန္ဓာကိုယ်ဟာပုံမှန်အလုံးမလုပ်တာကြောင့်လည်းဖြစ်နိုင်ပါတယ်ဥပမာကြီးမှာယောဂတစ်ခုခုဖြစ်နေပြီးအစာချေလမ်းမကြီးရောင်းနေတာကြောင့်ခန္ဓာကိုယ်ဟာအာဟာရပြည့်ပြည့်ဝဝမရတာကြောင့်လည်းဖြစ်ပါတယ် ဒီတော့ဦးထဲမှာယောဂဝင်လာတဲ့အခါမှာဦးဟာဖောယောင်လာပြီးဦးနေရံတွေဟာလည်းစားလိုက်တဲ့အစာအာဟာရကိုစုပ်ယူမှုအားနည်းသွားကြပါတယ်အဲ့ဒါကြောင့်မလို့တချို့ဦးထဲမှာယောဂဖြစ်နေသူတွေဟာဘယ်လောက်ပဲဆက်စားခန္ဓာကိုယ်ရဲ့အာဟာရမပြည့်ဝတဲ့အပြင်တစ်ခါတလေဝိတ်တောင်ကျလာတတ်ပါတယ်ကျလာရင်တော့သူရတဲ့ယောဂလည်းဖြစ်လာနိုင်ပြီးသဘင်တွေလည်းကျွတ်လာတဲ့အထိဖြစ်တတ်ပါတယ်အဲ့ဒါကြောင့်
ပုံစံဖြစ်နေတာကိုတခါတလေဖြစ်ဖြစ်ချင်းသတိမထားမိတာမျိုးဖြစ်တတ်ပါတယ်။ဒါပေမဲ့ကြာလာတဲ့အခါမှာတော့လက်ထိတ်တွေဟာကြီးလာပြီးလက်သေးတွေလည်းအပြင်ကိုခုံးထွက်လာပါတယ်။ဒီလိုမျိုးလက္ခဏာဟာတယောက်နဲ့တယောက်တော့မတူညီကြပါဘူး။တချို့တွေကတည်တည်တသားလက်သေးကိုကြီးရဆိုးလာအောင်ပုံပြသွားတဲ့အထိခုံသွားပြီးတချို့ကတော့အနှဲငယ်လောက်သာခုံးကြပါတယ်။ ဒီတော့ဒီလက္ခဏာဟာဘာကိုအချက်ပြတယ်လဲဆိုရင်အဆုတ်ဒါမှမဟုတ်နှလုံးကိုပြင်းပြင်းထန်ထန်ထိခိုက်တဲ့လက္ခဏာပဲဖြစ်ပါတယ်။ဒီလိုမျိုးလက်သေးတွေခုံးနေရတာဟာလည်းသွေးတွေကအောက်ဆီဂျင်မရှိသလောက်နှဲသွားတာကြောင့်ပါအဲဒါကြောင့်လက်သေးရဲ့အရေးကြီးဆုံးအစိပ်ပိုင်းကိုထိခိုက်သွားပြီးလက်သေးဟာလက်ချောင်းထည့်ရဲ့အသားကိုကတ်မနေတော့ပဲအပြင်ကိုကြွတက်လာတာဖြစ်ပါတယ်။ဒါဟာချက်ချင်းပြန်
ဒီလိုလက်သေးပုံစံမှာလက်သေးဟာ80ရာခိုင်နှုန်းပျက်စီးနေတဲ့အပြင်လက်သေးအဖျားတွေဟာလည်းတခြားလက်သေးအယောင်နဲ့ကွဲပြီးဖြူစွနေတာဖြစ်ပါတယ်။ဒါပေမဲ့မပြင်းထန်ဘူးဆိုရင်တော့ဒီလိုအဖျားပိုင်းဖြူနေတာကိုတော့သတိမထားမိပါဘူး။တကယ်တော့ဒီလိုဖြစ်နေရတာဟာလက်သေးကောင်အောက်ကတွဲဆက်တစ်ရှူတွေဟာပျက်စီးသွားတာကြောင့်ဖြစ်ပြီးအသေးမှာထိခိုက်မှုတစ်ခုဖြစ်တဲ့လက္ခဏာပဲဖြစ်ပါတယ်။
Okay, Shaha Kenyang Tan Lai and the Sidalo Apiang Tan Lai Lamaposa Demau. Shaha Pomata Pobi Piani de Suino, Taha Kanakurega Soma, Pietanaku Shini de Taboba. A cool Poma Miniare, Apiaone Piatara, Ha, Tubian Jori Pibi, Tubian Jorega, Duini Seri Ha, Jamani, no, Ni Pipio Mahope, Ni Apo Yang Piani Maba.
တကယ်လို့များတွေးထဲမှာအောက်ဆီဂျင်မလုံလောက်ဘူးဆိုရင်တော့အဆုံးနဲ့နှလုံးဟာအလုံးလောက်ရတာတခြားခန္ဓာကိုယ်အစိပ်ပိုင်းတွေကိုအောက်ဆီဂျင်အလုံလောက်ပို့ဖို့အတွက်အတော်လေးခက်ခဲသွားမှာပါအဲ့ဒီအခါမှာခန္ဓာကိုယ်တွေကအောက်ဆီဂျင်ဟာမလုံလောက်တာကြောင့်ကျွန်တော်တို့ဟာအောက်ဆီဂျင်ရရှိမှုနည်းပြီးပြသွားရတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီလိုမျိုးရှာဟာပုံမှန်ထက်ပြနေပြီဆိုရင်တော့ဆရာ
ဒီလိုမျိုးမဟုတ်ပဲကျမ်းမာနေပါလျက်နဲ့ဂရင်းပြတ်နေပြီဆိုရင်ဒါဟာအတဲနဲ့ပတ်သက်တဲ့အနီးရောင်သတိပေးချက်ဆိုတာကိုသတိထားသင့်ပါတယ်။ ခန္ဓာကိုယ်မှာအသည်ဟာအစာချေတဲ့လုပ်ငန်းစဉ်မှာအဓိကနေရာကနေပါဝင်ပြီးသူတို့အထက်ကလက်ချင်းလို့ခေါ်တဲ့ပရိုတင်းတွေကိုထုတ်လုပ်ပေးတဲ့ဟော်မုန်းဟာလူတွေကိုအစာစားခြင်းစိတ်ဖြစ်စေပါတယ်။ဒီတော့အသည်ဟာမကြမ်းပါဘူးဆိုရင်လက်ချင်းထုတ်လုပ်မှုလည်းညှောနေသွားပြီးတခါတလေလူဟာလည်းအစာစားခြင်းစိတ်ပျောက်သွားပါတယ်။အဲဒါကြောင့်နေကောင်းပါလျက်နဲ့အစာစားခြင်းစိတ်မရှိဘူးဂရင်းပြတ်နေတယ်
ဒီလိုမျိုးဖြစ်ပါတယ်ဒါပေမဲ့အပြင်းထန်ရရမျိုးဆိုရင်ဒါဟာတမန်ရရရနာမျိုးတော့မဟုတ်ပါဘူးညာတော့အပြင်းဒီလိုရရရနာဟာကြောက်ကမှာပြဿနာတစ်ခုဖြစ်နေပြီဆိုတဲ့လက္ခဏာပါတကယ်လို့သားကျွန်တော်တို့ရဲ့ကြောက်ကနှစ်ခုစလုံးဟာလုံးဝအလုံးမလုပ်တော့ဘူးဆိုရင်တော့စီအဖြစ်စွန့်ထုတ်ရမယ်ယူရီအက်ဆစ်ဟာအပြင်းကိုထွက်မသွားတော့ပဲခန္ဓာကိုယ်အနှံ့ပြန့်နှံ့သွားပြီးအဆင်းနဲ့
ကျွန်တော်တို့ရဲ့အရေးပြားဟာပျက်စီးပြီးအနာရီဖြစ်လာကအပြင်ကရောဂါပိုးတွေလည်းဝင်ရောက်ဖို့လွယ်ကူလာပါတယ်။ဟုတ်ကဲ့ပါဒါကြောင့်ဘယ်လောက်ပဲရရင်ပါစေအရေးပြားပျက်စီးအောင်တော့မကုတ်ချစ်ဖို့အထူးသတိထားတင်ပါတယ်။ ဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာတွေကတော့ကျွန်တော်တို့ခန္ဓာကိုယ်ကပြောပြတဲ့ကျန်းမာရေးနဲ့ဆိုင်တဲ့လက္ခဏာတချို့ကိုဘုသူရာဖြစ်တင်ဆက်ပေးခဲ့တာပါကျွန်တော်တို့ခန္ဓာကိုယ်ဟာအပြင်ကအရေးပြားကိုသာမြင်လို့ရပြီးခန္ဓာကိုယ်ထဲကိုတော့မြင်လို့မရပါဘူးဒါပေမဲ့မမြင်ရတဲ့ကိုရင်းအင်္ဂါမှဖြစ်နေတဲ့ပြဿနာကိုခန္ဓာကိုယ်အပြင်မှာလည်းသတိထားမိအောင်ခန္ဓာကို